အခုနောက်ပိုင်းပေါ့နော်အမျိုးသမီး40ကျော်50ကျော်တွေကသူတို့ရဲ့အမျိုးသားတွေကအရေးကိစ္စတစ်ခုခုနဲ့ပေါ့နော်နိုင်ငံသားမှရှိနေရရှိရဲဒါမှမဟုတ်ဟိုး level ကိုထွက်သွားပြီးပြန်မလာနိုင်တာရှိရဲဒါမှမဟုတ် covid မှာဆုံးပါသွားကြတာရှိရဲအဲ့တော့ရှင်ကွဲသိကွဲနဲ့ကွဲသွားကြတဲ့အချိန်မှာအမျိုးသမီးတစ်ယောက်တည်းစီးပွားရှာပြီးရက်တည်နေရရှိရဲအဲ့တော့သူတို့အသက်အရွယ်အနေနဲ့ကြတော့ဟိုပေါ့နော်ရွယ်သူကိုချစ်မိကြိုက်မိရဲဆိုလို့ရှိရင်လေအိမ်အောင်ရှိပြီးသားဖြစ်ဖို့များသလိုကိုကိုတွေကိုရှာလို့ရှိရင်လည်းအိမ်အောင်ရှိပြီးသားဖြစ်ဖို့များတယ်အဲ့ခါကျတော့ဒီမမတွေအနေနဲ့ပေါ့နော်သူတို့ထက်ငယ်တဲ့လူပြိုလူလွတ်မောင်လေးတွေနဲ့ပဲတွေ့ဖြစ်ကြရတယ်ပေါ့နော်အဲ့ဒီခါမှာဆိုလို့ရှိရင်မမတွေကနေပြီးတော့မှတချို့တွေကပြောအမကြီးအမကြီးလို့ပြောကြလိမ့်ရှိရပေါ့နော်ဟုတ်ပြီဒါကတော့ဟုတ်တယ်စီးပွားရေးရှာနိုင်တယ်မမတွေကမောင်ငယ်လေးတွေကိုလိုအပ်တာလေးတွေဖြည့်ဆည်းပေးကြတယ်အဲ့ဒီမှာမောင်ငယ်လေးတွေကတော့မမကြီးတွေအတွက်ဘာတွေဖြည့်ဆည်းပေးမှလဲတချို့တွေကြာ living together အတူတူနေဖြစ်ကြတယ်တချို့တွေကြာလက်ထပ်ဖြစ်ကြတယ်တချို့တွေကြာတဲ့အခါကျတော့သမီးစားအနေနဲ့ရှိကြတယ်ပေါ့နော်အဲ့ဒီမှာလန်ရိုအနေနဲ့ပေါ့နော်မောင်ငယ်လေးတွေအနေနဲ့မမတွေအပေါ်မှာဘယ်လိုမျိုးလေးတွေခရုစိုက်ပေးရမလဲဆိုတာကိုလန်ရိုကနေပြီးတော့စောင့်ရရှောင်ရလေးနဲ့တရုပ်ဖော်ထားမှာဖြစ်ပါတယ်ရှင်အမမပြီးသေးဘူးလားသွားမယ်လေအမကလည်းအပြင်သွားရင်အမြဲအလိုပဲအမကိုစောင့်နေရတယ်ပဲအမမရောက်တော့ဘူးပါကဟုတ်ကဲ့အခုလိုမျိုးပေါ့နော်ဒီအိမ်အောင်သက်တည်ကြလာတဲ့အချိန်မှာအမျိုးသားကနေပြီးတော့အမျိုးသမီးကိုနောက်ကျတဲ့အတွက်ကြောင့်ဖြစ်တင်လာရှိလာကြတယ်စိတ်မရှိတော့ဘူးပေါ့နော်အဲ့ဒီအစားမအေးသွားကြမယ်ပေါင်းတက်ပြန်မယ်လေနော်အမေမအရင်လာတာပြီးပါရမလေဟုတ်ကဲ့အခုလိုမျိုးပေါ့နော်အချိန်လေးနည်းနည်းလေးပေးပြီးရဲ့အခါကျတော့ဒီလိုမျိုးဆွဲချိုးလေးတက်ပေးလိုက်မယ်။အော်သူ့ရဲ့မမဟာလှချောင်းလေးကိုချီးမွမ်းလိုက်မယ်။ပြီးရဲ့အခါကျတော့လက်ကလေးကင်ပြီးသွားလိုက်ရဆိုလို့ရှိရင်မမအနေနဲ့ကနေပြီးတော့ပေါ့သူ့စိတ်ကိုလုံခြုံမှုရပါမယ်။အဲ့ဒါဆိုလို့ရှိရင်အိုမိုင်းအမောင်လေးဇလန်းနေမှာပေါ့နော်မနာလိုတာတို့တဝင်တူတာတို့မဖြစ်တော့ဘဲနဲ့စိတ်လုံးချုံမှုရသွားတဲ့အချိန်ကြလို့ရှင်အချစ်တရားဆက်ပြီးတော့နှွေးထွေးသွားလိမ့်မယ်ရှင်မိုင်းတော့မတွေ့ပြန်ဘူးလားကဲနောက်ကြနေပြီအမောင်အောင်လေးတော့ခတ်ပြီးတော့ရှာပြီးတော့ခတ်ပြီးတော့လိုက်ခတ်လိုက်တော့သွားနေပြီကျွန်တော်လိုမျိုးပေါ့နော်အာစိတ်မရှိတဲ့ပုံစံနဲ့ပေါ့နော်မင်းတော့ရှာလိုက်ချင်တကားပိတ်ခဲ့ရင်ငါထွက်သွားတော့မယ်ဆိုတော့စကားလေးဟာတမနစ်တောင်မကြာတဲ့ပြောတဲ့စကားလေးပဲဒါပေမဲ့ဒီမမရဲ့စိတ်ထဲမှာပေါ့နော်အော်ငါရဲ့မောင်ဟာငါ့ကိုမချစ်တော့ဘူးငါ့ကိုရိုင်းလိုက်တာငါ့ကိုမလေးစားတော့ဘူးဆိုတဲ့စိတ်ကသူ့ရဲ့ယုံကြည်မှုတွေပျောက်ဆုံးပြီးတဲ့အခါကျတော့မျက်လုံးလေးတွေမိမ့်မိမ့်ပြီးတော့ပွဲမှာမတည်တယ်ပဲနဲ့ဖြစ်နိုင်ပါရှင့်မပါရှာလေတော့ရှာဩတော့ရှာဒီမှာကျွန်တော်ပြန်ဒီမှာပါစားလာမာလေဗျာညဘယ်အိတ်ခံနေသူ့ကိုအလှပြမှု